Telegram ရဲ့ chat list တွေကိုနှိပ်ပြီးဝင်လိုက်အောင်အဲ့တော့ chat list ထဲကနေပြီးတော့ contact တယောက်ရဲ့နာမည်ကိုမိမိစာပို့လွယ်တယောက်ကိုရွေးလိုက်ပါမယ်ရွေးပြီးရင်ကျွန်တော်တို့ message ပေးတာမှာရှိတဲ့ file ပုံစံလေး clip ပုံစံလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင် gallery ပွင့်လာပါမယ်အဲ့တော့ gallery ကမိမိတို့ပို့ခြင်းတဲ့ပုံကိုရွေးရပါလိမ့်မယ်အဲ့တော့ဒီတက်ကပုံတစ်ပုံကိုကျွန်တော်တို့တစ်ဖက်လူစီပို့ဖို့အတွက်ကိုရွေးလိုက်ကြအောင်ပါဗျာအဲ့တော့ဒီပုံလေးကိုရွေးပေးလိုက်ပါမယ်အဲ့တော့ဒီပုံလေးကိုရွေးပြီးရင်ကျွန်တော်အမျိုးမျိုးသော editing ကိုလုပ်လို့ရပါတယ်အဲ့တော့ editing လုပ်မယ့်ပိုင်းကြည့်အောင်ဒီမှာကျွန်တော် cropping ပေါ့နော် cropping ကိုနှိပ်ပြီးတော့ရွေးလိုက်ပြီးကျွန်တော် crop ဘယ်လိုလုပ်ပုံကိုလှည့်ကျင်တာလားစောင်းကျင်တာလားဒါမှမဟုတ်ချုပ်ကျင်တာလားပေါ့နော်ကိုလိုချင်တဲ့အတိုင်းအတာ crop လုပ်ပြီးဖြတ်ချင်လည်းရတယ်စောင်းကျင်လည်းရပါတယ်အဲ့တော့မိမိနှစ်သက်တယ်လို့ပုံကို cropping နဲ့ angle အပိုင်းကိုရွေးပြီးတော့ရင်ကျွန်တော်တို့စောင်းတာပြုတာဖြတ်တောက်ချင်တာလုပ်လို့ရပါတယ်ပြီးရင်ဒါ mirror ဖြစ်ပါတယ်အဲ့တော့ဒီ mirror အပိုင်းကိုနှိပ်လိုက်ရင်ပုံကဆန့်ကျင်ဘက် position ကိုရောက်သွားမှာပါအဲ့တော့ဆန့်ကျင်ဘက်ပုံဖြစ်သွားပြီးရင်ကျွန်တော်ဒီမှာ adjust ဆိုတဲ့ခုနနေရာလေးနှိပ်လိုက်ရင်အလင်းအမောင်ကျွန်တော်ဒီမှာနှိပ်เสีย brightness တို့လို့ enhance တို့လို့ soften skin တို့လို့ပေါ့နော်ဒါတွေကိုညှိပေးပြီးတော့ကျွန်တော်အလင်းအမောင် skin တုံးတွေရွေးလို့ရပါတယ်ပြီးရင်ဒီမှာတစ်ဖက်က shadow နဲ့ highlight ကိုလိုသလိုပေါ့နော်မိမိပြင်ကျင်တဲ့ပုံစံတွေမှာထည့်ရွေးပေးနိုင်ပါတယ်နောက်တစ်ခါဒါကတော့ကျွန်တော်တို့အနီရောင်စိမ်းရောင်ပြာရောင်ဒီအခြေခံရောင်၃ရောင်ကိုအနှိမ့်အမြင့် graph ပုံစံနဲ့ညှိတဲ့အနေထားဖြစ်ပါတော့ graph ပုံစံနဲ့ညှိခြင်းရင်မိမိတို့လိုသလိုမိမိအယောင်သွေးကိုပေါ့နော်မိမိတို့စိတ်ကြိုက်ရွေးပေးပြီးတော့အောက်ကအမှန်ကျစ်နေရာလေးချစ်ပေးလိုက်ရင်ဖြင့်အဲ့ဒီပုံစံအတိုင်းပြင်ပြီးတော့ပုံထွက်လာပါလိမ့်မယ်နောက်တစ်ခုက draw ဆိုတဲ့စုပ်တန်နေရာကိုနှိပ်လိုက်ပြီးရင်စုပ်ချက်ကိုရွေးလို့ရပါတယ်အဲ့တော့ဒီမှာစုပ်ချက်အတွက် color ကိုလည်းပဲဒီမှာမိမိလိုချင်တဲ့ color ရွေးနိုင်ပါတယ်အဲ့တော့အဲ့ color ရွေးပြီးတော့ရင်ကျွန်တော်တို့လိုချင်တဲ့အမှတ်အသားမှတ်နိုင်ပါတယ်ဖြတ်ချင်တဲ့ခက်ပြက်နေရာကိုနှိပ်ပြီးတော့အဲ့နေရာဖြတ်လို့ရပါတယ်နောက်တစ်ခုက sticker ဖြစ်ပါတယ်ဒီနေရာကတော့ sticker အများစုကိုကျွန်တော်ထည့်သွင်းအသုံးပြုနိုင်တဲ့နေရာလေးဖြစ်ပါတယ်အဲ့တော့ sticker ကိုနှိပ်လိုက်ရင်ရွေးချယ်စရာ sticker ပေါင်းမြောက်များစွာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီထဲမှာမိမိနှစ်သက်ရာ sticker တစ်ခုခုကိုရွေးချယ်ပြီးတော့တစ်ခုမကပါဘူးပေါ့နော်ထည့်သွင်းပြီးတော့ရင်ကျွန်တော်တို့ပုံမှာအလှဆင်နိုင်ပါတယ်အမျိုးမျိုးဖန်တီးပေးနိုင်ပါတယ်နောက်တစ်နေရာကတော့ text ဆိုတဲ့နေရာကိုနှိပ်ပြီးတော့စာရေးသားပြီးတော့ရင်ရုပ်ပုံမှာကြိုက်တဲ့နေရာထည့်ပြီးတော့ခြုံလိုက်ချဲ့လိုက်ကြိုက်တယ်လို့ position ကိုပြောင်းလဲပြီးတော့ထည့်သွင်းပေးနိုင်ပါသေးတယ်ဓာတ်ပုံကို edit လုပ်ပြီးတော့ sticker ထည့်ပြီးတော့စာတွေရိုက်ပြီးတော့အားလုံးသဘောကျပြီဆိုရင်ဒီပုံစံအတိုင်းကိုပို့ကျင်တယ်ဆိုရင်တော့အမှန်ကျစ်နေရာလေးကိုနှိပ်ပြီးချစ်ပေးလိုက်ရပါမယ်အမှန်ကျစ်နေရာနှိပ်ပြီးရင်စာပို့ဖို့အတွက်ကိုအပြမြားနေရာကိုဆက်ထောက်ပေးရပါမယ်ဒါဆိုရင်ဒီပုံလေးကတစ်ဖက် Telegram မှာကိုပို့ကျင်တဲ့ contact စီမှာသွားပြီးပေါ်နေပါလိမ့်မယ်ဒီဓာတ်ပုံမပို့ကျင်ဖက်ချင်တဲ့ဆိုရင်တော့ delete ကိုနှိပ်ပြီးဖျက်ရပါမယ်ဝိုင်းထားတဲ့ attach file ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင်ယခုလိုကိုပို့ခြင်းတဲ့ပုံကိုပထမရွေးရပါလိမ့်မယ်ကိုပို့ခြင်းတဲ့ဗီဒီယိုဓာတ်ပုံပဲဖြစ်ဖြစ်ဗီဒီယိုဖြစ်ဖြစ်ရွေးလိုက်ပါမယ်ရွေးပြီးပြီဆိုရင်အောက်မှာ caption ရေးတဲ့နေရာပေါ်လာပါလိမ့်မယ်အဲဒီ caption ရေးမဲ့နေရာမှာ add caption ဆိုတဲ့နေရာကိုကာစာထောက်လိုက်ပါမယ်ပြီးရင်ရေးခြင်းတဲ့စာကိုထည့်ရေးလိုက်ပါတော့ဒီမှာရွှေတကုံပကိုးတာရွှေတကုံဖျားဖူးတဲ့ပုံကိုရွှေတကုံပကိုးတာဆိုပြီးတော့ရိုက်ထည့်လိုက်ပါပြီပြီးလို့ရှိရင်ဒါကိုကျွန်တော်တို့ပို့လိုက်မယ်ဆိုလို့ရှိရင်အောက်က caption လေးနဲ့ဗီဒီယိုရောက်ရှိသွားမှာဖြစ်ပါတယ်ဆောနာဓာတ်ပုံမှာလိုပဲဗီဒီယိုမှာလည်းပြင်ပြီးပို့နိုင်ပါတယ်အဲ့ဒီအတွက်ကို attach file နဲ့နှိပ်ပေးလိုက်ပါမယ်အဲ့လိုနှိပ်ပေးပြီးရင်ကျွန်တော်ပို့မဲ့ဗီဒီယို file ကို share မှာဖြစ်ပါတယ်အဲ့တော့ပို့မဲ့ဗီဒီယို file တစ်ခုကိုဒီမှာရွေးပေးလိုက်ပါမယ်ဒီလိုနှိပ်ပြီးရွေးပေးလိုက်တဲ့ဗီဒီယို file ရဲ့အတူရှိကိုလည်းပဲလိုတဲ့လောက်ကိုကာစာထောက်ပြီးရွှေ့ပြီးတော့ချိန်နိုင်ပါတယ်ပြီးတော့ mirror effect တို့ aspect ratio တို့ကိုလည်းရွေးပေးနိုင်ပါသေးတယ် cropping ကိုနှိပ်ပြီးတော့ဗီဒီယို file ရဲ့အရွယ်အစားကိုလိုသလိုလိုချင်တဲ့ဘောင်အတွင်းကိုမိမိဘာမျိုးချိန်ညှိယူပြီးတော့ပို့နိုင်ပါတယ်ဗီဒီယိုရဲ့ quality ကိုလည်းပဲအမြင့်ဆုံး 1080p 920p စသဖြင့်ပေါ့နော် HD quality ရွေးချယ်ပြီးတော့
ပို့နိုင်ပါသေးတယ်ဓာတ်ပုံမှာလိုပဲဗီဒီယိုလည်းပဲ adjust နှိပ်ပြီးတော့ရင်အလင်းအမောင် color တွေချိန်ညှိပေးနိုင်ပါသေးတယ်ခဲရန်ဒါမှမဟုတ်စုပ်ချက်အဲ့ဒါကိုရွေးပြီးတော့ရင်ဗီဒီယိုပေါ်မှာ marker pen အနေနဲ့လည်းသုံးလို့ရပါတယ်ဖြတ်ချင်တော့ခက်ပြက်ပုံရွေးပြီးတော့အဲ့ marker ပေါ်မှာပြန်ပြီးတော့ဖြတ်ရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော် text ကိုရွေးပြီးတော့ဗီဒီယိုပေါ်မှာစာတန်းလည်းထုတ်ပေးလို့ရပါတယ်စာလေးအမှတ်အသားလေးရေးပေးလို့လည်းရပါတယ်အဲ့တော့ရေးပေးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီရေးပြီးသားစာသားအပါဝင်စတစ်ကာလေးပါထပ်ထည့်ခြင်းစတစ်ကာကိုပါထပ်ပြီးတော့ရွေးပေးလိုက်ပါမယ်အဲစတစ်ကာရွေးပြီးတော့ရင်ပုံပြည့်စုံသွားပြီဆိုရင်တော့အောက်ညာဘက်မြအမှန်ကျစ်နေရာလေးနှိပ်ပေးပြီးတော့ပုံစံအတိုင်း Telegram ရဲ့ send ထဲမှာနှိပ်လိုက်ရင်တော့ဒီပုံကတစ်ဖက် contact စီကိုရောက်ရှိလို့ပါမှာဖြစ်ပါတယ်မိမိရဲ့ profile ပုံမှာဗီဒီယိုထည့်ဖို့အတွက်ကို setting တွေကိုပထမနှိပ်ပေးလိုက်ပါအဲ့တော့ setting ကိုနှိပ်ပြီးရင်အခုလို profile logo လေးပေါ်လာပါလိမ့်မယ်အဲ့တော့ profile logo နေရာရဲ့အောက်မှာ set profile photo ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါဖုန်းရဲ့ gallery ထဲကဗီဒီယိုတွေကိုထည့်ခြင်းတော့ open gallery ကိုနှိပ်ပြီးဝင်ပြီးတော့ gallery ထဲကဗီဒီယိုကိုရွေးပြီးတော့ထည့်ပေးနိုင်ပါတယ်အဲ့လိုတော့မဟုတ်ဘူးကင်မရာနဲ့ဗီဒီယိုရိုက်ပြီးတော့ profile ပုံတင်ခြင်းနဲ့ဆိုရင်တော့မိမိတို့က set profile photo တွေကိုနှိပ်မယ်ပြီးရင်ထိတ်ဆုံးကရွေးရှားတဲ့ကင်မရာပုံလေးကိုနှိပ်ပေးလိုက်ပါအခုလိုမိမိတို့ကင်မရာရောက်ပြီဆိုရင်ဗီဒီယိုကိုရွှေ့ပေးရပါမယ်အဲဗီဒီယိုရွှေ့ပြီးရင်ကိုယ့်ရဲ့ဗီဒီယိုခလုတ်ကိုနှိပ်ပြီးတော့ရင်5စက္ကန့်စာပဲဖြစ်ဖြစ်10စက္ကန့်စာပဲဖြစ်ဖြစ်ဗီဒီယိုကိုရိုက်ပေးလိုက်ပါအဲ့တော့ဗီဒီယိုရိုက်ပေးပြီးရင်အဲ့ဒီပုံကိုဘယ်အနေထားအနေလို့ခြင်းလဲသူ့ကိုဖြတ်တောက်ပြီးတော့ကျွန်တော်တို့ထည့်လို့ရတယ်ပြီးရင် editing လုပ်ပါမယ်အလင်းအမောင်ချိန်ပါမယ် color တွေချိန်ပါမယ်เนาะကျွန်တော်တို့အစောပိုင်း editing လုပ်လို့ပါပဲပုံကိုစိတ်ကြိုက် editing လုပ်ပါမယ် editing လုပ်ပြီးတော့စိတ်ကြိုက်ဖြစ်ပြီးဆိုတဲ့ပုံကိုကြာမှကျွန်တော်အမှန်ချစ်ပြီးတော့နှိပ်ပေးမယ်profile video ပုံမှာ sticker လေးထည့်ခြင်းသေးတယ်ဆိုရင်တော့ sticker icon လေးကိုနှိပ်ပြီးတော့ရင်မိမိနှစ်သက်ရာ sticker တစ်ခုခုကိုရွေးချယ်ပေးနိုင်ပါတယ်တကယ်လို့စာတန်းစာသားရေးထည့်ခြင်းသေးရင်တော့ text ဒီနေရာလေးကိုနှိပ်ပြီးတော့ရင်စာရိုက်ပြီးတော့ရင်ထားပေးနိုင်ပါတယ်အားလုံးပြီးပြီဆိုရင်တော့မိမိတို့ဒီအမှန်ကျစ်နေရာလေးကိုနှိပ်ပေးလိုက်ရင်ဒီပုံကအစင်းလေးဖြစ်သွားပါပြီအဲ့ဒါဆိုရင်တော့မိမိရဲ့ profile ပုံမှာ upload လုပ်ပြီးတော့တင်ထားပေးပါလိမ့်မယ်ဒါဆိုရင်ဗီဒီယိုဖိုင်လေးကအခုလိုလှုပ်နေတဲ့ဗီဒီယိုဖိုင်အနေနဲ့မိမိတို့ profile ပုံကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကလည်း Telegram ရဲ့ထူးခြားမှုတစ်ခုပါပဲဟုတ်ကဲ့ပါဒါကတော့ Telegram မှာဓာတ်ပုံနဲ့ဗီဒီယိုများကိုအမျိုးမျိုးပြုပြင်ပြီးဖြစ်ဆွဲပြီးတော့ရင်ကျွန်တော်တို့ message box ကနေပြီးတော့ပို့နိုင်တဲ့အကြောင်းကိုတင်ပြပေးတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦး Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုပြီးတော့အားပေးနေကြတဲ့မိတ်ဆွေများတွေကတချို့မိတ်ဆွေအသစ်တွေက subscribe မလုပ်ရသေးဘူးဆိုရင်လည်းပဲဒီ channel လေးကို subscribe လုပ်ပြီးအားပေးကြပါနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့ဟုတ်ကဲ့ပါခုလိုအဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ် bye bye